ဒီကော်မတီဖွဲ့စည်းတဲ့ပုံစံရပေါ့နော်ကျွန်တော်တို့ကဒီဥဆောင်ပဌာနနာရကနေမှာဟိုဆရာတော်ပေါ့နော်ရှေးဝါရောင်တန်းကားရောထားထားတယ်ပေါ့နော်တန်းကားရောကိုတော်တပောက်ကိုစားပြုပြီးထားလာတာရှိတယ်ပြီးတော့ကျွန်တော်အောက်မှာကျတော့ကော်မတီတွေထဲမှာဟာဒီဟောပေါ့ဘာကတများဖွဲ့ချုပ်ပေါ့ပါတယ်ပေါ့နော်ပြီးလို့ရှင်ဟောကျွန်တော်တို့ဆိုရှယ်ဒီမိုကရက်တစ်ညီညွတ်ရေးတပ်ဦးလည်းပါတယ်အဲနောက်ပြီးလို့ရှင်ဟိုရခိုင်လူငယ်ကွန်ရက်တို့ဟိုပြီးလို့ရှင်ညီညွတ်တော့ဟောဟိုတော့တိုင်းသားတွေပေါ့နော်တိုင်းသားနဲ့လူငယ်များပေါ့ SYCP လို့ခေါ်တဲ့အဖွဲ့အစည်းတွေအဲ့ဒါတွေလာပြီးတော့ဒီလာသူဖြစ်နေရောဟိုမနေ့ကဆွနွေဟိုစွဲမှာတက်ရောက်ကြရပေါ့။နောက်ပြီးတော့ NLD ကိုဆက်လက်တချို့လည်းလာတာရှိတယ်။နောက်ပြီးတော့ကျွန်တော်တို့ဒီ UNE ပေါ့နော် UNE ညီတို့တိုင်းရင်းသားများမဟာမိတ်အဖွဲ့ကိုဆက်လက်လည်းတက်ရောက်ကြတယ်။တက်ရောက်ပြီးတော့မှအများတရားမျိုးတင်ရတနေရမှာကျွန်တော်တို့ဒီ debate ကြီးဖြစ်ပေါ်နေတဲ့ debate ကြီးကိုကျွန်တော်တို့ဘယ်လိုမျိုးဟိုပူးပေါင်းဆောင်ရွက်ကြမလဲ။အဲနေရာအမြန်ပြမှာ committee ကြီးဖွဲ့ထားရရှိရစိတ်ဆိုင်ပွဲဝင်နေရလဲရှိတယ်အဲ့ထဲမှာဆရာဝန်တွေချိန်နေတယ်လေဟိုကိုယ်စားလှယ်ချိန်နေပါနေရရှိတယ်အဲ့သူတို့ကကျွန်တော်တို့အကုန်လုံးစုစည်းပြီးတော့မှဟိုအထွေထွေတပိတ်ဟိုကော်မတီပေါ့နော်အဲ့ဒါတစ်ခုစည်းဖို့အတွက်လိုအပ်တယ်ပြီးတော့ကျွန်တော်ဘူဝါဒတွေညှိနှိုင်းနေနေရမှာလည်းပဲဒီကျွန်တော်တို့တူညီကြတာပေါ့နော်ဟိုဒီဆရာနာရှင်အမြဲချိန်မုံရေးအဲအဆန့်ကျင်ရေးပေါ့နော်နောက်တစ်ခါကျတော့ကျွန်တော်တို့ဟိုဖန်ကြီးခံနိုင်ငံရေးကျင်းတာများအကုန်လုံးပြန်လည်လွတ်မြောက်ရေးပြီးလို့ရှိရင်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်းနေတဲ့ Federal Democracy ပြည်အောင်စုဟိုဒီရရှိရေးပေါ့ဒီဆောင်ရည်အဲ့ဒါကြီးသွားမယ်ရှင်ကျွန်တော်တို့ကဟာအစည်းအဝေးမှာ line ပေါ့နော်ကြာသွားတယ်ပေါ့တော့သဘောတူညီချင်းကြာသွားတယ်ကြာသွားတဲ့ဆိုတော့အခုတို့ဖွဲ့ပြစ်သွားတာဖြစ်ပါတယ်ဗျဟုတ်ကဲ့ခင်ဗျဟိုအခုဟိုဟာကော်မတီထဲမှာပါဝင်တဲ့အဖွဲ့ကြီးတချို့ကတော့လမ်းပေါ်မှာဟိုတိုက်ပွဲတွေမှာပေါ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေရာကြီးရှိပါတယ်ဥပမာလုံတမတမကအဖွဲ့ချုပ်ဆိုလို့ရှိရင်တောင်းတမကအဖွဲ့ချုပ်နဲ့ပူးလက်စစ်ကြောင်းတွေဖတ်ထားတာမျိုးရှိလို့တောင်းသားတွေထဲမှာလည်းဘာကတမကအဖွဲ့ချုပ်ရဲ့ရန်ကုန်တက္ကသိုလ်တောင်းသားတမကရဲ့ကောင်းတက်ကူကျောင်းသားညီမျိုးတက်ဦးရဲ့ရှေ့ပိုင်းတက်ကူရဲ့နောက်ပိုင်းတက်ကူရဲ့အဲ့ဒီကျောင်းသားညီမျိုးတက်ဟိုကျောင်းသားသပိတ်စစ်ကျောင်းကြီးကလည်းပူးပေါင်းဆောင်ရွက်နေရတဲ့အငြင်းနဲ့ထွက်နေရတဲ့ရှိတယ်။အခုဒီဆရာဝန်တွေရဲ့တရားသူကလှုပ်ဆောင်နေတဲ့ကမ်ပိန်းတွေလှုပ်ရှားမှုတွေရှင်းနေတဲ့တရားလှုပ်ရှားနေတဲ့ကမ်ပိန်းတွေလှုပ်ဆောင်မှုတွေရောခါရင်ခံချက်ပြီးပေါင်းကျွန်တော်တို့ကအခုလိုတွဲချိတ်လိုက်တာဖြစ်တယ်။အဲ့တော့တွဲချိတ်လိုက်တာဆိုတော့လာမယ့်ဘောဒီမှာ22ရက်နေ့ပေါ့22ရက်နေ့မှာဒီဆရာဝန်တွေရောရှင်းနေပြီးရောကျောင်းသားတွေရောအလုပ်သမားတွေရောအကုန်လုံးပါဝင်နေတယ်။ဂျန်တူဂျန်တူလှုပ်ရှားမှုပေါ့နော်။ဒီဂျန်ငယ်သေးလှုပ်ရှားမှုကြီးပေါ့။ပူတွေပူပေါင်းရှစ်ကျောင်းနဲ့ဖြစ်ကောင်းဖြစ်နေတယ်။ဒါမှမဟုတ်ပူပေါင်းစီအဖို့အခြေအနေကဟိုတနေဟာတနေဟာဝေးလံဟိုကွာကွာဝေးနေရဆိုလို့ရှင်ရောဝေးနေရဆိုလို့ရှင်။ဒီဂျန်ငယ်သေးတစ်ချိန်နဲ့တစ်ချိန်နဲ့ဆက်မှာပုံစံတစ်မျိုးတည်းနဲ့ကျွန်တော်တို့ပူပေါင်းဆောင်ရွက်တဲ့ဟာမျိုးတွေလည်းရှိလာနိုင်တယ်ပေါ့နော်။ဟုတ် GSC အနေနဲ့အဓိကကောင်းတဲ့ပုံပေါ်က၅ချက်ပဲရှိတယ်။ဟောအဲ့ဒီ၅ချက်ကကျွန်တော်တို့ကဒီမိုကရေစီအပြည့်အဝရရှိကျွန်တော်တို့ကလိုအပ်တယ်အခုလိုမျိုးနိုင်ငံသားတွေဖန်ဆီးထားတာမျိုးဟိုချုပ်နှောင်ထားတာမျိုးဟိုနှိပ်ပွင့်နေတာမျိုးလုံးဝလက်မခံဘူးဒီလိုရှိအပြည့်အဝရရှိလွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာရေးသားခွင့်လွတ်လပ်စွာပြင်ပြခွင့်ရှိဖို့ရှိရမယ်ဒါကတမတ်ဒီမတ်နှစ်ချက်ကဆက်အနာရှင်ဖြစ်နေအမြင့်ပြည့်ကြီးဒီဆက်အနာရှင်2008ပုံစံနဲ့ဝင်လာတာမျိုးဖြစ်ဖြစ်အခြားပုံစံနဲ့ဖြစ်ဖြစ်ဒီဆက်အနာရှင်ကဒီလိုင်းကြီးကိုသွားမိုးနေတာကိုကျွန်တော်တို့လက်မခံဘူးဟုတ်ကဲ့ဆက်အနာရှင်အမြင့်ပြည့်ကနံပါတ်3ချက်ကအဲ့ဒီက2008ဖွဲ့စည်းပုံခြေပြန်ကိုဖျက်သိမ်းမှာဖြစ်ဟုတ်ရှိပေါ်ဒီမချီကဥရိမဖြတ်သိရင်ဆက်အနာရှင်အမြင့်မပြတ်ဘူးဒါကြောင့်2008ဖွဲ့စည်းပုံဖြတ်သိရင်ကျွန်တော်တို့ကအရေးကြီးတယ်နောက်ကကျတော့ကျွန်တော်တို့ဟိုဒီ Federal Democracy ပေါ်ဆောင်ရေးအရေးကြီးတယ် Federal Democracy ပြည်အောင်စုမဖြစ်ဘူးဆိုရင်ဒီစစ်တပ်ကအများအားဖြင့်မိုးနေတယ်တပီအောင်စစ်နေပဲဖြစ်မှာပါဒီတပီအောင်စစ်နေဆိုကျွန်တော်တို့ပြည်တွင်းစစ်ကလည်းငြင်းချမ်းမှာမဟုတ်ဘူးအဲဒီနောက်ကြီးအလုံးကလည်းမလိုလားတော့ဘူးဒီတပီတော့ဒါကြောင့်မလို့ပြည်အောင်စစ်နေကိုတကယ်ဖော်မယ်ဆိုရင် Federal Democracy ရှိမှာအကောင့်တွေဖော်လို့ရမှာအဲ့ဒါကိုကျွန်တော်တောင်းဆိုနောက်ဆုံးချက်ကတော့ဖန်ဆီးထားတဲ့နိုင်ငံရေးကျင်းကအကုန်လွတ်ပေးဖို့တော့တောင်းဆိုရယ်စီတုအာဏာပေါ့အခြားရှိဖို့ပြည်သူတွေအချုပ်ချာအာဏာဆိုတာတော့စစ်တပ်ကလည်းဆင့်သက်တာမဟုတ်ဘူးဟိုခင်ဗျားပါတီကြီးကလည်းဆင့်သက်တာမဟုတ်ဘူးပြည်သူလည်းဆက်ဆင့်သက်တာပြည်သူတွေကိုယ်တိုင်စိတ်ကြိုက်ရွေးချယ်တင်ပြခွင့်ရှိလို့ရှိရအောင်အာဏာကိုအတင်းကျပ်လွှတ်ယူထားအသိပိုက်ထားတာကိုကျွန်တော်တို့ကလုံးဝလက်မခံဘူးဒါကြောင့်မလို့ပြည်သူအာဏာရရှိပြီးတနည်းအားဖြင့်အဲ့ဒါကအရေးကြီးဆုံးပဲလို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့ဒီအခြေအဲ့ဒီအခြေအနေကိုကျွန်တော်တို့ရအောင်တွေးမှာပါချာနေရည်ချာတီတာတွေနေတွေကအဖွဲ့စည်းတွေနေတောင်ချိတ်ဆက်လို့ရှားရဲဆိုရင်ရန်ကုန်မြို့ပေါ်မှာပဲအဓိကရှိနေတဲ့ CRPH နဲ့ဟိုချိတ်ဆက်ဖို့ခက်ခဲရဆိုတာမဖြစ်နိုင်ဟိုချိတ်ဆက်ဖို့အိတ်ဘာမှအခက်အခဲကျွန်တော်တို့မှာမရှိဘူးဒါပေမဲ့အဓိကကတော့အရေးကြီးဆုံးချက်ကတော့မူဝါဒပဲနှိမ့်နိုင်ဖို့လိုတယ်ဟုတ်ကဲ့အဖွဲ့ချင်းတွေ့တာလူချင်းတွေ့တာတွေ့လို့ရတယ် online ပေါ်မှာဖြစ်ဖြစ်ပြင်ပါဖြစ်ဖြစ်ဆွေးနွေးလို့ရမယ်ဒါပေမဲ့မူဝါဒပိုင်းဆိုင်ရာမှာကျွန်တော်တို့နှိမ့်နိုင်ဖို့တော့နည်းနည်းလိုလိမ့်မယ်အားရဟိုတဖုံးကနဲ့မတူဘူးသူတို့နဲ့ကျွန်တော်နဲ့ဒီစကြင်
他是对吧？那他们是一个国家的时候干他事 ，OK， 他们是一个国家的干，对吧？当天破壁样的说了那个样子，那当时破壁我去干五个月，啊，楼头楼里被他这里的是我变多么拉手好，啊，这么多人，哦，啊，哦，费心的别，他是半夜打的了，半夜打的有帮助我呢，我用眼力气，他刚好了，第一切过嘛，所以很拼，反正所以你说，那当时这几欧洲人。那是去跟物品，既然没有嘛，都会拿嘛，真的都没留了。我第一，你讲你这样那些年啊，啊那本来是钱嘛，那他们是破地方去跟物品，这多还是有，真的说不干了嘛，那就拼命的。你那些破地方去啊，人往路路啊，那都没有嘛，到拍下，别人拍下地来过来，真的都往路外走了。哎，路去的有嘛，啊，下边下干啥的，那他们谁家来也，人家往那他们吃过，现在在东西里面吃了嘛，这个人家注意啊，谁注意一下？而且吃饱嘛，对吃。这江南那都是那江南家人嘛，啊，偏心无路的，你敢说你无路的？都是那江南的，偏心你敢说你哪有？现在的口播，偏口播啦嘛，这都行。他，这个都本来叫我们就养没是吧？啊，现在把嘞，后期嘛，那那标不少的，他是说，后都是那江南的，如今呢，啊，这边不是了，那老是嘛，啊，这边没压的有，哦，开开路了是吧？开开路么好，这个地木瓜的，你难以打的口碑，一起养嘛，比白马升级欢迎。在哪里？阿拉是在苏州吧嘞。